ยันแล้ววันต่อไปเลยโอเคอดีตก็เราก็อยากได้หมดเนาะเอริตายก็ได้เช่นเดียวกันตอนปีก็จังจะเดินในยาวบ่เอริตายก็ปวดท้องอยู่ในยาวะเดี๋ยวมาได้ตีบ่ไปยันเปล่าเลยปีก็เลยเสียใจมาใจไม่มาวะเนาะที่ประเดี๋ยวเมื่อคงสั่งแล้วก็ต้องจูดาตัวมาวะเฮ้ยแต่มีดีมิสยูนิเวอร์สประเดี๋ยวก็ได้พิจารณาไปส่วนเราแต่มีนี่เนี่ยประเดี๋ยวเมื่อคงสั่งแล้วเราที่แทบปวดอยู่อันนี้จูดาไปก็ต้องพยายามเชื่อใจตัวมาไหมหรือเปล่าจะมาเช่นอ่ะไปถ
ကျွန်တော်ဒီနေ့ရရှိခဲ့တာတော့ first runner up ဖြစ်ပါတယ်ရှင်အဒီစုကိုရတဲ့အတွက်လည်းကိုယ်ချိန်မှာအတိုင်းမသိတော့ဝန်တာနေပါတယ်ရှင်ဟုတ်ကဲ့ပါရှင်ညီမအေရီတိုင်းဒေတာယူဂျန်ကင်းမြို့နယ်ကနေပြီးတော့မွေးဖွားခဲ့တာပါရှင်ညီမရဲ့နေတစ်ထောင်ဖြစ်တဲ့ပေါ့နော်ဒီအေရီကိုကိုစားပြုစင်တဲ့ယူရဲစံနဲ့ညီမဝင်ရောက်ရှင်ပြန်ခဲ့တာပါရှင်ကျွန်တော်မစ်စီနီယာပတ်သိမ်ဖြစ်စီးတိုင
ပြောတယ်ဘေးနိုင်မီပူးတွေပြောနေကြတယ်အကုန်လုံးမကောင်းမြင်နေကြတယ်ဒါပေမဲ့အဲ့ဒါတွေကဆယ်ယောက်မှနှစ်ယောက်သုံးယောက်ပါပဲခင်ဗျကျန်တဲ့ဆယ်ယောက်မှခုနှစ်ယောက်လောက်ကကျွန်တော်တို့ဘက်ကနေရှိတယ်အဲ့တော့ကျွန်တော်ရှေ့ဆက်ပြီးတော့ဒီလိုအနေထားလေးဆက်လုပ်ခဲ့တယ် ကိုရီးယားတို့ပြောသလိုမျိုးဟိုလုတ်ပွဲတွေမဟုတ်တာမှန်မှန်တာတွေဒါလုတ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီပွဲဒီနေရာမှာဒီအချိန်ကြီးရှိနေတဲ့အကြောင်းမရှိခင်ဗျဟုတ်ကဲ့နောက်ထပ်နောက်ထပ်နောက်နှစ်တွေမှာလည်းကျွန်တော်တို့နောက်နှစ်စဉ်နှစ်တိုင်းမှာเนาะထပ်မံကျင်းပသွားမှာပါခင်ဗျအလားတူကျွန်တော်မစ်စီမီယာပသိအပွဲကြီးအလားတူကျွန်တော်တို့ရန်ကုန်မှာလည်းကျွန်တော်တို့ကိုယ်တိုင်ဦးစီးပြီးတော့က